ဒီတစ်ချင်းကကျွန်တော်အရေးကြီးဆုံးဆိုတဲ့ album ထဲမှာပဲပါပါတယ်ဒီဆိုကိုရီမောန်ရေးစပ်ထားတဲ့အိမ်မလာလာလေးလိုမြည်ရတဲ့ချင်းလေးပါဒီစလေးကိုနောက်ဆက်ခံစားပေးပါဦးခင်ဗျာရေးစပ်ပေးထားတဲ့အချစ်တဲ့ချင်းလေးတစ်ပုဒ်ရှိပါတယ်ဒါဒီတဲ့ချင်းကပထမ version တော့ကကျွန်တော်အားလုံးလေးစားချစ်ခင်ရပါတော့တေးသရှင်မဆုံသင်းပါရဲ့ကျွန်တော်ရဲ့နှစ်ယောက်တူတူတည်ဆိုဖြစ်ပါတယ်နောက်ထပ်ပြီးခဲ့တဲ့နှစ်လေးမှာတော့ကျွန်တော်အောင်တယောက်ထပ်ပြန်ပြီးတော့တည်ဆိုဖြစ်တဲ့ version လေးနဲ့ပြန်လည်ထွက်ရှိထားပါတယ်တဲ့ချင်းလေးရဲ့အမည်ကခိုင်မြဲတဲ့အချစ်လို့အမည်ရပါတယ်ခင်ဗျာဒီတဲ့ချင်းလေးကိုလည်းနောက်ဆင်ခန်းစားပေးပါဦးခင်ဗျာ Juliet, born in New York, made like way. Day I'm a sheet and on the out there. Ada iwata, bukan ngaruh cecame. Kai mare, dolam nyam lesope. Nashin gune lolo cape dan nepya kenara. Aku tiga molong ya naik.တချင်းတွေတည်ဆိုမယ်ပြောပြီးကျွန်တော်နည်းနည်းလေးလိန်ထားသလိုဖြစ်တယ်ဒီခါတော့ကျွန်တော်အားလုံးရတဲ့တချင်းလေးပါအားလုံးနဲ့အတူတူနားဆင်ဘူးတဲ့တချင်းလေးတစ်ပုဒ်ကိုတည်ဆိုဖြောပြခွင့်ပြုပါခင်ဗျာ thank you ပါချစ်မိမိကျေးဇူးများတင်ပါတယ်ကျွန်တော်ဒီနေ့ပွဲလေးမှာအခုလိုမျိုးဒါကျွန်တော်အရင်ကကျွန်တော်တို့ရင်းနှီးရတဲ့ကျွန်တော်လည်းအရင်ကိုလေးဆက်ရတဲ့မိသားစုလိုအကိုရိမတွေဘုန်းတော်မှာကျွန်တော်ရဲ့ချစ်မဆိုလည်းရောက်ရှိနေပါတယ် thank you ပါအမလာရောက်ပေးတာဒါသူတို့တွေအကြောင်းကျွန်တော်အခုလိုမျိုးပွဲလေးကိုကျွန်တော်မဝင်မရဲလေးနဲ့လုပ်ခွင့်ရတယ်ပေါ့နော်လိုအပ်ချက်လေးများရှိခဲ့ရင်လည်းနားလည်ခွင့်လုပ်ပေးပါဒီထက်မကလည်းကျွန်တော်ပို့ပြီးတော့ကြိုးစားနေပါအောင်မယ်ဒီနေ့ပွဲလေးကိုအခုလိုမျိုးကျွန်တော်တို့ location sponsor ပေးတဲ့လက်လက်ရ event planner group ကိုလည်းကျေးဇူးအများကြီးတင်ပါတယ် thank you ပါအဲ့တော့ဒီတစ်ချက်လေးကိုကျွန်တော်မဆိုခင်မှာအရှိလေးကိုနည်းနည်းလေးတိုက်ကြည့်ပေးပြစေအားလုံးရရင်အားလုံးရဲ့အတန်လေးကိုကြားပြရစေခင်ဗျာတော်ရမငါနဲ့ထိုင်နေလာတယ်ပြောတာဆိုတာတော်ရနေရပဲကိုယ်ကိုတကယ်လို့နေသူတွေစီမာတာပဲဟိုတာရရငါစံတေးပါတယ်ဒီကျွန်တော်ဒီပွဲလေးကိုဖိတ်ကြားထားတဲ့ကျွန်တော်ရဲ့အကူတွေအမတွေဧည့်သည်တော်တွေထဲမှာနောက်ထပ်အခုဆိုမဲ့တချင်းလေးကတေးတစ်စုကိုလင်းရရေးဆက်ပေးထားတဲ့နေတတ်ပါတယ်လို့အမည်ရပါတယ် thank you ပါငါကူကြောက်ပေးတော့လည်းကျေးဇူးများကြီးတင်ပါတယ်ဒီတချင်းလေးကကျွန်တော်ထွက်ရှိထားတဲ့တိတ်မကြသေးပါဘူးနောက်ဆုံးအခုနောက်ဆုံးထွက်ထားတဲ့တချင်းလေးပေါ့နော်ဒီတချင်းလေးကိုကျွန်တော်ပွဲတွေမှာလည်းတိတ်ပြီးတော့မဆိုပြသေးပါဘူးခင်ဗျာဒီနေ့ပွဲလေးကိုကြိုးစားပြီးတော့ဒီဆိုခွင့်ပြုပါလို့ပြောကြရပါတယ်အားလုံးနှက်ဆင်ခံစားပေးပါဦးခင်ဗျတချင်းလေးရဲ့အမည်ကနေတတ်ပါတယ်လို့မြင်ရပါတယ်ကျွန်တော်တယောက်ထဲအမြဲတမ်းဘာသာကြည့်နေရရင်နည်းနည်းလေးအိုင်လာမှာဆိုလို့ခုန surprise လုပ်လို့ဆိုပြီးတော့စီစဉ်ထားတာဒီ surprise မဖြစ်တော့ဘူးလေဖိတ်ကြားထားတယ်ကျွန်တော်ရဲ့အကူတွေအမတွေဧည့်သည်တော်တွေကဒီနေ့ပွဲလေးဘက်ကိုကျွန်တော်
ကျွန်တော်ရဲ့အရေးကြီးဆုံးအမှန်တည်းမှာလည်းဒီတခြင်းကိုတူပဲရေးဆက်ပေးထားတာပါတေးတေးဆိုကိုညီမင်းခိုင်ကိုဖိတ်ခေါ်အပ်ပါတယ်အားလုံးကလွယ်နေတငယ်ချင်းအတွက်လို့မြည်ရတဲ့တခြင်းတွေနဲ့အားလုံးသိကြတဲ့ကျွန်တော်တို့ရဲ့အကူတော်ကြီးပါကျွန်တော်ရဲ့အရေးကြီးဆုံး album လေးထဲမှာအကူတော်ကတခြင်းလေးနှစ်ပုတ်ပါဝင်ပြီးတော့ရေးဆက်ပေးထားပါတယ်ဆက်လျှောက်လို့မြည်ရတဲ့တခြင်းရဲ့ချစ်တက်ခဲ့ပြီလို့မြည်ရတဲ့တခြင်းလေးရဲ့အခုပွဲဒီနေ့ဒီနေရာလေးမှာတော့ကျွန်တော်တို့အချစ်တခြင်းလေးပေါ့နော်ကိုယ့်ကိုယ်ရဲ့လက်ရာလေးဖြစ်တဲ့ချစ်တက်ခဲ့ပြီလို့မြည်ရတဲ့တခြင်းလေးကိုအတူတူဒီဆိုခွင့်ရတဲ့အတွက်အများကြီးဝမ်းသာမိပါတယ်ကျေးဇူးပါဒီနေ့ကျွန်တော်လာရောက်ပြီးတော့ကွန်ပျူတာရတဲ့အတွက်လည်းတကယ်ကိုကြည်နူးမိပါတယ်ဝမ်းသာပါတယ် Thank you ပါဘရောပြောထွမ်းမယ်မတွေ့ခဲ့ဘူးကလူတွေကြားတဲ့အော်ဟင်ငါကိုကွာစူပူပြီးမထွက်သွားတဲ့ခါတော့လေလုံးမကြည့်ပါကြည်ရဲ့သူ coffee sign နဲ့မှာပြီးခဲ့တဲ့နှစ်ကထွက်ထားတဲ့တခြင်းလေးတစ်ပုဒ်ရှိပါတယ်ကျွန်တော် music video လေးအနေနဲ့ပကံမှာရိုက်ထားတဲ့တခြင်းလေးပေါ့နော်တေးတေးဆိုညီလေးညံလင်းထက်ရေးဆက်ပေးထားတယ်ညနေအိုလို့အမည်ရတဲ့တခြင်းလေးတစ်ပုဒ်ရှိပါတယ်ဒီတခြင်းလေးကိုကျွန်တော်အခုတီးဆိုဖျော်ဖြေခွင့်ပြုပါခင်ဗျာခဏနေလို့ရှိရင်ကျွန်တော်အားလုံးနဲ့အတူတူ surprise request လုပ်ထားတဲ့ဒေသရှင်တူရှိပါတယ်သူလာပါလိမ့်မယ် Okayမပြောတော့ဘူးမရှိတဲ့တင်ငါမပြောတော့ဘူးမရှိတဲ့တင်ငါဟာတယောက်တည်းသုံးနဲ့သုံးမို့လို့ကြိတ်ပြီးလမ်းဖြတ်ကြနေလို့ဒီရဲ့ချစ်ချစ်ခံစားမိတယ်ရာရာကိုရင်ဆိုင်နေအားလုံးနည်းနည်းလေးအိုင်တော့မှဆိုလို့နောက်ထပ်ကျွန်တော်ကိုနေမင်းဆိုပြီးတော့တွဲပြီးတော့တည်စေတဲ့ပြန်ဆိုတေးလေးတစ်ပုဒ်နဲ့ကျွန်တော်ပြန်လဲတည်ဆိုဖြောပြပေးပါရစေနည်းနည်းလေးအားလုံးလည်းပြင်းတော့မှဆိုလို့ပါဒီတစ်ခေါက်တချင်းလေးညီကတော့လူပြောက်ကြော်ညာလူညီရပါတယ်ဗျနားဆင်ခံစားပေးပါခင်ဗျာဒီပတိလမ်းမပေါ်မှာရှောက်ဖူးခဲ့ပါသည်ကံတော်ပဲအကခုံတွေမှာထိုင်ဘူးခဲ့ပါသည်သူရဲ့ကျွန်တော်ရဲ့ချစ်နေစမှာမနေကကြောင်းကနေသူမရှိလို့လိုက်ရှာသည်သူလည်းနဲ့တော့ရောက်ခဲ့ပြီဘယ်စီကိုများပြောင်းလို့သွားခဲ့သည်ဒီတစ်ခါနောက်ထပ်ကျွန်တော်မိတ်ဆက်ပေးခြင်းတဲ့တခြင်းအသစ်လေးတို့ရှိပါတယ်ချိန်မသွားတဲ့လေမချတဲ့ငါညာတို့ချောက်ကလို့ပြစီခဲ့ချောင်းနေတဲ့ချစ်တွေရဲ့နာတရားတို့ကမတရားပဲကြောင့်ငယ်မှငါထိုင်ကရင်ငွေဟာတဲ့စတွေနဲ့ Ohချစ်တော်ရှိနေမပေးစားဘူးတဲ့တန်ဖိုးတွေကုန်မဲ့ခဲ့ပြီလေကိုရီးယားဘလောက်ပဲကျွန်တော်တို့ကိုချစ်တဲ့သူကိုအသက်နဲ့ဘဝနဲ့ထပ်တူရင်းထားတဲ့ချစ်သူဘလောက်ပဲကိုဘက်ကပေးဆက်ကိုရီကိုကျွန်တော်တို့ကိုလုံးဝမရှိတော့တဲ့လူတယောက်လိုတတ်မှတ်ပြီးတော့ပြစ်ချသွားတဲ့အချိန်တိုင်းမှာအဲ့ဒီအချိန်ထိတော့ကျွန်တော်တို့တွေကသူ့ဘောချစ်မြတ်နိုးနေသေးဆိုရင်ဒါကျွန်တော်တို့အမှတ်မရှိတဲ့သူဖြစ်နေပြီပေါ့နော်အဲ့ဒီအကြောင်းတရားလေးကိုတေးသေးဆိုကိုညိုမိုင်းကနေပြီးတော့ရေးဆက်ပေးထားတာဖြစ်ပါတယ်အားလုံးပဲအမှတ်မရှိတဲ့ဘဝတွေကနေပြီးတော့အမြန်ဆုံးလွတ်မြောက်နိုင်ပါစေချစ်သူတွေနဲ့ကြွေကွင်းနေတဲ့တငယ်ချင်းတွေရှိရင်လည်းဒီနေရာကနေပြီးတော့စုမုံအောင်တောင်းပေးပါမယ်ခင်ဗျာကျွန်တော်ဖြောပြမှုအစီအစဉ်လေးပြီးဆုံးဖို့အချိန်လေးလည်းရောက်ရှိလို့လာပါပြီ
အားလုံးဒီနေ့ပွဲအစကနေပြီးတော့အဆုံးထိခုလိုအားလုံးအတွက်ကိုဒဇိန်းဆန်တဲ့တခြင်းတွေကိုခုလိုတိခံပြီးတော့နာဆင်ပေးကြတဲ့တခြင်းချစ်သူများဒုတိယစီတိုင်းကျေးဇူးအများကြီးတင်ပါတယ်ထပ်မံပြီးတော့ကျေးဇူးတင်ကြတာကကျွန်တော်ဒီနေ့ပွဲလေးကိုဖြစ်မြောက်အောင်ကျွန်တော်အကောင်းဆုံးကြိုးစားပြီးတော့ဖန်တီးပေးထားတဲ့ Daily Guitar Music Band ကညီကိုများပြီးတော့ဒီနေ့ပွဲလေးကျင်းပဖို့နေရာလေးကိုကျွန်တော်စပွန်ဆာပေးတဲ့လင်းလက်ရောင် Event Planner Group ကိုလည်းကျေးဇူးအများကြီးတင်ပါတယ်ဒီထက်ပိုပြီးတော့ကျေးဇူးတင်ကြတာကကျွန်တော်ဒီပွဲကိုစိတ်ကူးပြီးတော့လှုပ်ချင်တာကကျွန်တော်ပါတကယ်အစလေဆုံးအပင်ပန်းခံပြီးတော့လှုပ်ဖြစ်သွားတာကကျွန်တော်ရဲ့ချစ်ရတဲ့ကျွန်တော်အမျိုးသမီးမေကိုလည်းကျေးဇူးများကြီးတင်ပါတယ် Thank you ပါမေဒီခါကျွန်တော်နှုတ်ဆက်မဲ့တခြင်းလေးကကျွန်တော် Facebook မှာကတော့လွန်ခဲ့တဲ့4နှစ်ကျော်5နှစ်လောက်ကကျွန်တော်တစ်ခေါက်တင်ပြတယ်ဒါပေမဲ့ official မထွက်ဖြစ်လိုက်ဘဲနဲ့ကျွန်တော်ပြန်ပြီးတော့ဖြတ်ပစ်လိုက်တယ်ပေါ့နော်ဒီဆိုကိုဝေလာပဲကျွန်တော်ကိုရေးဆက်ပေးထားတာပါအမေတချင်းလေးတစ်ပုဒ်ပါပြန်ခိုးလုံးကျင်တယ်လို့လည်းအမည်ပေးထားပါတယ်အမေလို့လည်းအမည်ပေးထားပါတယ်ဒီတချင်းအသစ်လေးကိုလည်းထပ်မံပြီးတော့အနာဆင်ခံစားရတဲ့ကျွန်တော်ရဲ့ဒီနေ့ဖြောပြမှုစီစဉ်လေးနောက်ဆုံးတချင်းလေးရနေပြီးတော့အားလုံးကိုနှုတ်ဆက်လိုက်ပါတယ်ခင်ဗျာအားလုံးပျော်ရွှင်တဲ့နေ့ရက်လေးတွေပိုင်ဆိုင်နိုင်ပါစေလို့ဆုမွန်ကောင်းပေးပါတယ်ဆိုတဲ့ချာရဲ့ကျွန်တော်ရဲ့ဘဝMy memory la matama a chene dweda the so yes so bad to know me meta gamolo to know your dream mama to know so that I'm chain on now darling damaging and they see all I need to know my don't cry baby